အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာနေတာပဲဖြစ်ပါတယ်အခုပြောပြပေးမှာပါကြတော့6လပိုင်း1လတာ9ရက်သာသမီများတော့ဗောနော်ကန္နမအခြေအနေနဲ့ဆောင်းရံရှောင်းရံရေရာလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဟိုတနင်္ဂနွေသာသမီများအနေနဲ့ဒီလမှာဗောနော်ရံအတိုက်ခံနေအလွန်စွာပေါများတဲ့ကာလလို့ပြောလို့ရပါတယ်စီးပွားပြိုင်နေအပြိုင်ဆိုင်နေတော့ပညာပြိုင်နေနော်ဒီတောင်းတယောက်ပေါ့နော်ဒီဂုံပြိုင်ဂုံမောက်တွေလည်းဒီကာလမှာအလွန်အမင်းများလာတာကိုလည်းတွေ့ရပါတယ်ဒီကာလမှာပေါ့စိတ်ပန်းလူပင်ပန်းနေဖြစ်တတ်ပါတယ်မွေဝေပတ်စံဝင်တော့များတတ်ပင်မယ်ရတဲ့မွေနဲ့မတန်တဲ့ဩဃတွေရတဲ့မွေနဲ့မတန်တဲ့ဒေါသတွေလည်းအကြီးအကျယ်ထွက်တတ်ပါတယ်အားကြောင့်မလို့ဒီကာလမှာပေါ့တက်နိုင်တော့ပေါ့နော်ဒီတက်နိုင်တော့စိတ်ထိန်ပြီးတော့ပြောစရာရှိရပြောလုံးစရာရှိရလုပ်ပြီးတော့စိတ်ကိုထိန်နိုင်မယ်ဆိုဒီကာလမှာတော့အဆင်ပြေပါလိမ့်မယ်နောက်ပြီးတော့အခြေရေးတွေအိမ်တော်ရေးတွေကဒီကာလမှာအေးဆက်နေတတ်ပါတယ်ဒီထွေထူးကအရင်ကောင်းတဲ့လက္ခဏာမှလည်းမရှိပါဘူးပုံမှန်အတိုင်းမှာပဲဖြစ်နေတာကိုလည်းတွေ့ရပါတယ်ကျန်းမာရေးနေတဲ့ပြောရမယ်ဆိုရင်တော့အယိုးအစစ်တွေကိုက်ခဲတာတွေခဏခုအောက်ပိုင်းနေမှာပြက်နာတွေရှိရတယ်လည်းတွေ့တတ်ပါတယ်ဒီကာလမှာအလွန်မင်းသတိထားမှာကြတော့မိမိရဲ့နောက်ကျောကိုထုံးပတ်ဓာတ်တွေသတိထားပါမယ်မိမိကိုအခွင့်အရေးယူဖို့စ조사နေသူတွေပေါ်မှာလည်းမိမိတုံ့ပြန်နိုင်ဖို့လည်း조사ပါလိမ့်မယ်အဲ့ဒါဆိုဒီကာလမှာအစီအမီသွားပါလိမ့်မယ်ရရာအနေနဲ့ကကြတော့မိမွေးနံတောင်မှာထီးပြူ6လက်ကိုကတ်လို့ပူဇော်ပြီးဆူတောင်းပေးရပါတယ်ခင်ဗျာကဲတတိယနာသမီးများတွေဒီကုလပိုင်းဒလနာကန္နမချင်းတွေကိုပြောရမယ်ဆိုဒီကာလမှာလုပ်ငန်းအသစ်စီးပွားအသစ်အချစ်အသစ်အကုန်ကုန်အသစ်အသစ်တွေဒီကာလမှာတွေ့တတ်ပါတယ်နောက်ပြီးတော့မိမိရဲ့ဒီတငယ်ချင်းအောင်မိတ်ဆွေဟောင်းနေကြောင်းလေကံကောင်းမှုလေးတွေအခွေကောင်းတွေလည်းကျောင်းတတ်ပါတယ်ဒီမိတ်ဆွေကောင်းတွေမိတ်ဆွေအဟောင်းနေကြောင်းမှုမိမိရမိတ်ဆွေအစ်တွေဘဝအစ်တွေအချင်းတွေအများအများဖြစ်လာတတ်ပါတယ်အော်ဒီကာလမှာရောက်ရှိလာတဲ့အစ်တွေတွေကိုတော့မိတိုင်းတစ်လောက်လေးထိမ့်သိမ်းဆောင်ရွက်ဖို့လိုအပ်ပါတယ်နောက်ကြတော့ပါလဲဆိုဒီကာလမှာအခွေကောင်းတွေရလာတဲ့အခါမှာအဲ့အခွေကောင်းတွေကိုစုပ်ကင်နိုင်ဖို့လိုအပ်ပါတယ်တခါကျရင်မိမိရအဲ့အခွေကောင်းတွေကိုမစုပ်ကင်နိုင်ပါဘူးဆိုတော့ဒီလထဲမှာဒီအောင်မြင်တဲ့လောက်မှာအောင်မြင်တဲ့အစီအမီလေးတော့မပြတာတွေကျောင်းတတ်ပါတယ်နောက်ပြီးတော့ဟိုအသက်အသက်တွေရှိကြတဲ့အခါမှာကြာရင်မိမိရဲ့ဘေးနားမှာရှိတဲ့နော်မိမိရဲ့ဒီမိမိအစဉ်ပြေးတဲ့ချိန်မှာမိမိကိုအနားမှာရှိပေးတဲ့သူတွေကိုတော့မိမိတန်ဖိုးထားဖို့လိုပါလိမ့်မယ်အဲ့လိုမျိုးတွေကိုတန်ဖိုးမထားတတ်ဘူးဆိုရင်မိမိမှာအခြေအရေးတွေအိမ်တော်ရေးတွေမှာအလွန်မင်းပြက်နာတတ်တတ်ပါတယ်အခြားကိစ္စတော့မရှိပါဘူးတန်ဖိုးထားနိုင်လို့ဒါကိုမိမိဒီအကောင်းချင်းတွေကိုကြုံတွေ့ရစရာတွေရှိပါတယ်ဒီနောက်မှာတော့ကျန်းမာရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီခန္ဓာကိုယ်ရဲ့ဒီအပေါ်ပိုင်းဒီမျက်နှာပိုင်းတွေနော်ဒီမျက်နှုံးတွေခေါင်းတွေပိုင်းတွေကိုသတိထားပေးပါနော်ကဲရရရလေးပြောရမယ်ဆိုရင်တော့ငားလွတ်ပေးပါမိလွတ်တဲ့ရေကန်နေမှာပေါ့နော်အကျွေးစီးတစ်စီးကိုပြစ်ပြီးတော့ဆူတောင်းပေးပါအဲ့ဒါဆိုတော့အစိမ့်မေချုံမေးသွားပါလိမ့်မယ်အင်္ဂါသတိမီများနဲ့ကိုလာမလာကန္နမာနေကိုပြောရမယ်ဆိုရင်တော့ဒီကာလမှာရွေးချယ်မှုတစ်ခုမှတစ်ခုကိုလုပ်ဖို့လိုရပါလိမ့်မယ်အဲ့လိုမျိုးမလုပ်ဘူးဆိုရင်မိမှာကြီးမားသောဆုံးရှုံးမှုတွေကြုံရပါလိမ့်မယ်ဒီရာဒီရာဒီရာဆိုပြီးတော့ဟိုနှစ်ခုလှိလဲနှစ်ဖက်နေတဲ့ကိစ္စလေးနဲ့နှစ်ဖက်နေရတယ်ဆိုတဲ့အခြေအနေမျိုးတွေကိုမရှိပါသေးနဲ့အဲ့လိုမျိုးရှိလာပြီဆိုတော့မိမိဒီလမှာအလုံးသွားခက်ခဲတွေ့ပြီးတော့ဒုံစားပြက်နာတွေကြုံရတတ်ပါတယ်ဒီကာလမှာတွေ့ဝေနေခြင်းကမိမိကိုတိုးတဲ့နေ့လောက်မတုတ်တက်စေပါဘူးဟိုအောင်မြင်တဲ့လောက်မအောင်မြင်စေပါဘူးမွေကြီးကိစ္စရဲ့အနေနဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ပုံမှန်ပါပဲလုံးဝအောင်မြင်သွားတာမျိုးလုံးဝအစီအမီသွားတာမျိုးလုံးဝကြီးသွားတာမျိုးတော့ဒီကာလမှာမရှိသေးပါဘူးပုံမှန်လုပ်နေတဲ့အတိုင်းပဲရှိနေပါတယ်ဒီကာလမှာဒီလမှာပေါ့မိမိကိစ္စမဟုတ်ဘဲနဲ့ဝင်ပါလာတယ်မိမိပြဿနာမဟုတ်ဘဲနဲ့ဝင်ပါတဲ့ကိစ္စတွေအပေါ်မှာမိမိဒီပြဿနာအကြီးကြီးတွေတက်တတ်ပါတယ်အဲ့တော့ချို့ရရပတ်သက်ပြီးတော့မိမိခေါင်းကိုပြုတ်ကျလာတဲ့အရာတွေရှိပါတယ်အဲ့ကြောင့်မဆက်နိုင်တော့ဒီကာလမှာဒီတက်နိုင်ကြလောက်ပေါ့နော်ထိမ့်သိမ့်သိမ့်နေပြီးတော့ချို့ရရအားလုံးကိုမသိကျင်အောင်ဆောင်ပါမမြင်ကျင်အောင်ဆောင်ပါနားမလည်ကျင်အောင်ဆောင်ပါဝင်ပါဘဲနဲ့ဝင်ပါမိမိကိုလာပြီးအခုကြီးမတောင်းမနဲ့လေမိမိဝါဝင်မပါပါနဲ့တခါကျမိမိကိုကုညီလာတောင်းရင်တော့မှမိတနိုင်တော့မစဉ်းစားဆင်ခြင်ပြီးတော့မှကုညီတက်တော့ပဲကုညီပါကုညီတက်တော့ကုညီပါနဲ့လက်ရှောင်ပါခေါင်းရှောင်ပါအဲ့ဒါမှဒီကာလမှာတတ်တာပါလိမ့်မယ်အဲ့လိုမျိုးမဟုတ်ဒီကာလမှာအစီအမံမဟုတ်ဘူးအခြေကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီကာလမှာအလုံးဝအစီအမံတက်ပါတယ်ထွေထူးပြက်နာကြီးရည်တွေနဲ့မရှိတတ်ပါဘူးမဖြစ်တတ်ပါဘူးကဲရရာနေပြောရမယ်ဆိုမိမိရဲ့မွေးနံတောင်းမိမိရဲ့အိမ်မှာဖြစ်ရဲ့ဖရားတူတူမှာပေါ့နော်ဖရားလေးမှာတပီကိုးခတ်ကိုကတ်လူပေးပါခင်ဗျာအဲကိုယ်တော်ဦးသားသမီးညာအနေနဲ့ပတ်သက်ပြီးတော့ဒီကန္နမအချင်းကြီးကိုကိုလာပါသလားကသနာကိုဟိုကန္နမအချင်းကြီးကိုပြောပြရမယ်ဆိုရင်တော့ဒီလမှာစိတ်အေးတတ်တာနေခြင်းနဲ့စိတ်ဒီအကြောင်းများပေါ်တတ်ပါတယ်ဒီကာလမှာဟိုရင်အရင်လာတွေမှာအရန်ကိုစစ်ပီစီးရတဲ့နေကြမှုဒီကာလမှာအနာယူစိတ်တွေပေါ်လာတတ်ပါတယ်အဲကြောင့်ဒီကာလမှာအကောင်းဆုံးကတော့အနာယူလိုက်ပါအနာမယူဘူးဆိုတာကမိမိဒီဘလီတက်ပို့ပြီးစိတ်ဖင်မန်းပို့များဒီတက်ပို့ပြီးတော့ဟိုတောကတွေကိုခံစားရတတ်ပါတယ်အကြောင်းမူဒီကာလမှာအနာယူပြီးတော့စိတ်လက်အပန်းပြေပါဒီကာလမှာမိမိအချီမှာဘာပြဿနာပဲလာလာဘာကိစ္စပဲလာအချို့ဟာတွေကိုဘာသို့ဘာမှဝင်ပါပါနဲ့ပြောမှဆိုတော့ဒီကာလမှာဥပက္ခတရားကိုလက်ခံထားပါစီးပွားရေးကောလူမှုရေးကော
เนาะมิมี่ရဲ့အိမ်တော်ကြီးတွေပေါ့မိမီးရဲ့မိသားစုကိစ္စရတွေပေါ့အရာအားလုံးကိုဥပက္ခတွေကလက်ကင်ထားမှမဒီကာလမှာအစီအမံမှာအဲ့လိုပဲဥပက္ခတွေကပေါ့လက်ကင်မှာထားဘူးဆိုရင်ဒီကာလမှာဘာမှအစီအမံမှာမဟုတ်ဘာမှโอเคမှာမဟုတ်ဘူးအဲ့တော့ဒီကာလမှာဘာမှခေါင်းထဲကိုဘာလို့ဘာမှမဝင်ခံပါနဲ့เนาะကိုခေါင်းထဲကိုဝင်ကျင်တဲ့အရာတွေအများများပါတယ်ဟုတ်ကြလားဒီကာလမှာခဏကောင်းတာလုပ်လဲဘာမှခံစားရဘူးစိုးတာလုပ်လဲစိုးလာမယ်အဲ့တော့ဒီကာလမှာဒီတိုင်းပဲ AC လေးပဲနေပြီး AC ပဲသွားနေကြဒီကာလကြီးကောင်းဖြစ်လေလိမ့်မယ်ပြောချင်တာအစ်တတွေနဲ့မလုံးနဲ့အဟောင်းတွေလုံးနေတာရှိတယ်အဟောင်းတွေကိုလည်းကိုယ့်အကိုပြီးအောင်လုပ်အစ်တတွေကိုအစ်တတွေကိုပြန်စားပါနဲ့ဒီကာလမှာဘာလို့ဘာမှမလုပ်ပဲနေတက်ရှိရှိနေတဲ့အတိုင်းလေးကိုပဲ floor design နေနေပြီးတော့အနိုင်ယူနိုင်ယူနိုင်ပန်းယူပါစိတ်ပန်းပြနိုင်ဖြေပါဒီကာလမမီးရဲ့စိတ်ကိုလည်းအတင်းကျပ်ပြရပေးပြီးမလုပ်ပါနဲ့အဲ့ဒါဆိုရင်မီးပိုကြီးအစင်မပြေဘူးဖြစ်တတ်ပါတယ်ချေးသည်လေဒီတိုင်းမှာပဲရရားလေးပြောရမယ်ဆိုဒီကာလမှာတရားဘာဝနာများများအလုပ်တွေမှာတယ်အဓိကံကြီးများများဝင်နေပါတယ်အဲ့ဒီကာလမှာပို့ပြီးအစီအပြောပါလိမ့်မယ်ကဲသတိပြုမိမိပြတ်ပြီးပြောရမယ်ဆိုရင်တော့ဒီကာလမှာအမှုခင်းကိစ္စတွေကြုံရတတ်ပါတယ်မိမိနဲ့မစီမဆိုင်သောကိစ္စရဲ့တွေကိုမှလည်းဝင်ပါပါနဲ့ချုပ်ကိစ္စရဲ့တွေမှလည်းစာချုပ်စာတမ်းကိစ္စရဲ့တွေနောက်ပြီးတော့တာဝန်ခံတဲ့ကိစ္စရဲ့တွေလက်မှတ်ထိုးပြကိစ္စမျိုးတွေမှလည်းဝင်ပါပါနဲ့အဲ့လိုမျိုးဆိုရင်မိမိတက်ပြက်နိုင်အများကြီးရှိလာတတ်ပါတယ်နောက်ပြီးတော့ဒီကာလမှာမိမိခံစားနေရတဲ့ဝိညာဏအဟောင်းတွေကိုပြန်ခံစားတယ်ဒီတရားဟောင်းတွေကိုပြန်ခံစားတတ်ပါတယ်အဲဒီကာလမှာအခြေရေးတွေအိမ်တော်ရေးတွေကတော့နည်းနည်းလေးပေါ့နော်ဒီမိမိရဲ့ဒီဘလောက်နောက်ကထားတဲ့ small လေးတွေကြောင့်နောက်ကထားတဲ့မရှင်းလေးတွေကြောင့်ပြန်လာကြည့်ရတတ်ပါတယ်အဲ့ဒါတွေကိုတဏှာရင်တော့ထေရှင်းမှာဒီကာလမှာ small လေးတွေရှိရတဲ့ဒီကာလမှာတဏှာရင်တော့လေဟိုမသိအောင်မြင်အောင်ထားဖို့တော့လိုအပ်ပါတယ်ဒီကာလမှာမွေးကြေးကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဟိုမိမိကိစ္စမဟုတ်ဘဲသူငါကိစ္စတွေကြောင့်ပဲကုန်ခန်းတာရှိတဲ့တကြောင်ဒီကာလမှာဟိုဘယ်သူကိစ္စမှမပါရင်တော့ကုန်ကြာကြောင်မရှိဘူးမဟုတ်ရင်တော့ကုန်ပေါက်တွေအများကြီးရှိနေမြန်ကိုအိတ်ကမဟုတ်ပဲနဲ့ကိုဘယ်နော်ကိုအိတ်ကမဟုတ်ပဲနဲ့ပေါ့နော်ဒီချာဒီအချားသူတွေရဲ့ကိစ္စတွေအကြောင်းမလို့ကိုအိတ်ကနေလို့တော့အမွေနော်ဖပြေသွားတတ်တယ်ပေါ့အဲ့ဒါလေးလို့ရှိတတ်ပါတယ်ရရရာလေးနဲ့ပြောရမယ်ဆိုရင်တော့ဖရတ်တဆူသူရဲ့ဘလူးလုတ်ထုတစ်ခုခုရှိမှဓာတ်ပေါက်တစ်ပွဲသွားလို့ပြီးတော့ဒီဆူတောင်းပေးပါဟိုနော်ကလူပေးပြီးတော့ဆူတောင်းပေးတော့လို့ပြောချင်ပါတယ်တောက်ချတာမိညာနဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ဒီလမှာပေါ့နော်ဒီဟိုဘာဖြစ်လဲဆိုတော့မွေးကြီးကိစ္စနဲ့ပတ်သက်ပြီးတော့ကက်စီနိုရတာရင်းနေကက်စီနိုရတာမျိုးတွေဖြစ်တတ်ပါတယ်။ရင်လာတွေမှာတုံးခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတော့ဒီကနောင်သားတွေရကြီးရရနေပြီးတော့ဒီကာလမှာစုမဲဆောင်းမဲဆိုတဲ့စိတ်တွေအများများပေါ်တတ်ပါတယ်။အဲ့တော့ဒီကာလမှာစုချင်းဆောင်းချင်းတွေစပြီးလုပ်တတ်ပါတယ်။လုံးတင့်ပါတယ်။လုံးပါဘုံမမမိရစီးပွားဥစ္စာလာလာပါတယ်။မိုးပြီးတိုးတက်လာမှာပါ။ဒီကာလမှာမမိအတွက်မဟုတ်တဲ့အရာတွေမမိအတွက်မဖြစ်တဲ့အရာတွေမမိအတွက်မဖြစ်နိုင်တဲ့အရာတွေကိုလုံးဝလတ်လွတ်လိုက်ပါ။မမိအတွက်ဖြစ်နိုင်မဲ့အရာတွေမမိအတွက်အဆင်ပြေမဲ့အရာတွေကိုလည်းရွေးချယ်ပြီးလုပ်တင်ပါတယ်။နော်ဒီကာလမှာမဟုတ်ဘဲနဲ့ဆိုမိမိတို့မဟုတ်တဲ့အရာတွေပေါ်မှာအချိန်ကုန်နေတဲ့ခန်းနေဆိုမိမိတို့ဘဝတွေဒီကာလမှာပုံပြီးပင်မပုံပြီးအဆင်မပြေမှုတွေပိုဖြစ်တတ်ပါတယ်အခြေအိမ်တော်ရင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီကာလမှာတော့ပုံမှန်တိုင်းပါပဲအဆင်ပြေပါလိမ့်မယ်ပုံမှန်ပဲဒီနော်ဟိုပုံမှန်တိုင်းပဲပေါ့နော်သွားလိုက်သွားလိုက်စားလိုက်တောက်လိုက်ပဲချစ်သိမရှိသူတွေချစ်သိတွေကြုံရတတ်တယ်ဒါမျိုးတွေကြုံရတတ်ပါတယ်အဲ့တော့ဒီကျမိုင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီအုံနောက်ပိုင်းဆိုင်ရာတွေဒီထားဖို့လိုအပ်ပါတယ်ခေါင်းခိုက်တာတွေခေါင်းခိုက်ရတွေဖြစ်တတ်ပါတယ်ပေါ့နော်ရရာနေနဲ့ပြောရမယ်ဆိုတော့တက်ကြီးရွယ်ကိုတပါပါတက်ကြီးရွယ်အိုတန်ငါတော်တွေတက်ကြီးရွယ်ကိုတိထားရှင်တွေကိုစေဝါကတ်လူပေးရပါတယ်ခင်ဗျာအဲစနေသားမိညာနဲ့ပတ်သက်ပြီးတော့ကန္နမရှင်တွေကိုပြောပြရမယ်ဆိုတော့ဒီကာလမှာမမြင်ခြင်းမကြားခြင်းနဲ့ကိစ္စရပ်တွေမြင်ရကြားပါလိမ့်မယ်မိလုံထားလာမဟုတ်တဲ့ကိစ္စရပ်တွေနဲ့ပတ်သက်ပြီးမိမိခေါင်းကိုပုံကျလာတတ်ပါတယ်ပြဿနာတွေပုံကျလာတတ်ပါတယ်အဲ့တော့ဒီကာလမှာအချင်းအကျက်အကျက်ထဲတွေကနေပေါ့ကာကွယ်လူညောက်စေခြင်းနဲ့ဆိုရင်တော့ဒီကာလမှာမေတ္တာမထားတဲ့သူမတိတာမထားပါနဲ့မသိခံတဲ့သူမသိခံပါနဲ့เนาะဟိုပြောစရာရှိရာပြောပါရှင်းစရာရှိရာရှင်းပါလင်းစရာရှိရာလင်းပါရင်ထဲမှာသိမ်းမထားပါနဲ့ဟိုဒီကိုယ့်အကြောင်းတွေပြည့်ကွက်ကွက်ပြီးဖြည့်ရှင်းမနေပါနဲ့ပြောစရာရှိအောင်ထတ်တန်မှန်မှန်နဲ့ပြောမှဆိုမှတန်ဒီကာလမှာအဆင်ပြေမှာအဲ့လိုမျိုးမဟုတ်ဘူးဒီကာလမှာအဆင်ပြေမှာမဟုတ်ပါဘူးချုံမှာမဟုတ်ပါဘူးပြက်နာတွေအနေစင်းနဲ့အမြပုံပုံတုတ်တက်လာပါလိမ့်မယ်အဲ့တော့ဒီကာလမှာဒီအခြေကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုဒီကာလမှာတော့ဉာဏ်အပေါင်းတွေယံဖြစ်တတ်တယ်ပြက်နာတွေကြုံဝတ်တတ်တယ်အဆင်ပြေမှုတွေကြုံဝတ်တတ်တာမျိုးတွေတွေးရတယ်အကောင်းဆုံးဒီကာလမှာပြောပါဆိုပါမသိခံပါနဲ့နော်ဟောက်လည်းဟောက်ပါအော်လည်းအော်ပါဒီကာလမှာဒီလိုမျိုးနဲ့မှပဲအဆင်ပြေလိမ့်မယ်သိခံနေရင်တော့ဒီကာလမှာလုံးဝအကူအကူလုံးဝကြာပါပါလိမ့်မယ်နော်အဲ့တော့ရေရရလေးနဲ့ပြောရမယ်ဆိုတော့ငှက်စာတွေပါလိကျွေးပေးရပါတယ်နောက်ပြီးတော့အဋ္ဌကံကြီးကြီးတွေဝင်ပေးရပါတယ်အဋ္ဌကံကြီးကြီးဆိုတာကပရီးကိုတနေ့ကို6ဘက်9ဘက်7ဘက်အဲ့လိုစိုက်ရတဲ့ပရီးမျိုးတွေကိုနော်အဓိကအဋ္ဌကံကြီးကြီးတွေဝင်တတ်ပါတယ်အဲ့ဒါမျိုးဆိုဒီကာလမှာအဆင်ပြေတတ်ပါတယ်အားလုံးပဲကိုယ်လာပိုင်းမှာအားလုံးပဲအဆင်ပြေကြပါစေအားလုံးပဲချုံမကြပါစေအားလုံးပဲရံပေါင်းခံကြကြပါစေအားလုံးပဲစိတ်ခံနိုင်ကိုကြပါခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ရပါတယ်အားလုံးပဲကောင်းသောနေ့လေးပေးကြပါစေအမြဝေးဤမသွေနေစာဤငါရကိုစောင်းနာပြီလားကိုစောင်းနာလဲမလတ်စီရပြီငါဤ
မိဒါဇွညာဇယသမဘူဝါကသယမဇာဒီဝါယခအိနဝမဒီဒီဝါဝဇာဇယကသာသုဘုံမဆုယုတ်ကဆုနဲ့အထုမေအမြတ်ပုံညာကုသလကုန်ရကြပါစေအမြဝေဤတပိတ္တသတ္တဝါနန္ဒလောကအနန္တတွင်မပြည့်စင်ကသတ္တဝါသာဘုံကဝနေဝဉ္ဇနာဒိဋ္ဌိတရှိခုနပါမြားစွာလုံးစုံဘုံသုံးစက်တိဖြစ်သမယဝင်ရကိုအမြကုသိုလ်ပြည့်ဝလုံးဤထုကုသလဤပုံညာကိုအမြကြလေးဖြစ်စေသောဝတ္တုံစတိညီပါဏုတိလာထုလက်သက်တည်မှုဒီစီတော်အားလုံးကြသည်မြာအမြအမြအမြယူတော်မူကြဘာကုံလောတာဒုတာဒုတာဒုအားလုံးကြသည်မြာအမြအမြအမြယူတော်မူကြဘာကုံလောတာဒုတာဒုတာဒုအမြကြသည်ဘုရားတော်ကုသနှပါကျမ်းမာကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောအနိယခတ်သိင်းဘိခတ်သိင်းကြီးကြပါစေသောစိတ်တော်တိုင်းကိုပါလောရာဆန္ဒပြေဝနိုင်ကြပ